Bah, you know, die, oh, look, call it. Bah, you know, die, oh, look, call it. Tigger. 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 Tamina Nakushi, now you are Lea Len Nakushi, Silicon Lea, Nenu Nakushia. Pijanjan, and Janjan of your Lea Nakushia. Nale Lande. I know Nakunaku, Tone, a toko. Two soles a galon sheet, TWO two, Nale Lande. Every two, Grillo, Tainu call. Below call, eh? Grillo, Tainu call it, two. Pamalu Bjorn, ne, English Bjorn, two. Nakuba, no? Naman nibble. Allow, grease a galone, dine of your dinama grease a galone of palaviani. I don't mean no, I electronic comuna new, titrinate by Binashenia, the chainua, grease a galone you. Doctor, you crazy pickling. Crazy pickling, crazy pickling, the root don't eh? The adon no name, grease a galone barney. Omigaru. Hala, no? Micro, father to mule, hoila, no mule. กูแลลาเปลี่ยนมีตายซ้วยสะกะลงตรงน่ะตรงน่ะတော့ဒီကောင်းนี่ตลอดอยู่กรีซะกะลงนี่อยู่ဒီကောင်းนี่ครีซีဖြစ်တယ်ဆိုပြီးကြီးလိုက်တော့ဒီကောင်းนี่အုပ်စုကြီးပဲလိုက်ပြီးခြေရခံကြီးလိုက်တော့သူတို့အုပ်စုတွေဒီတီထွန်းနဲ့လူအုပ်စုတွေဒီတကူတယောက်မဟုတ်တယောက်နဲ့ကပြန်ပြန်ပတ်သက်နေနားလဲလားတီထွန်းသွားတဲ့အုပ်စုတွေဒီဒီရာစုနှစ်ကနေဒီရာစုနှစ်အထိ 80 century 90 century တွဲမှာတီထွန်သွားတာတွေပဲအကုန်လုံးနားလည်လားမသိအဲ့တော့တီထွန်သွားတဲ့လူတွေကိုလည်းလိုက်ပြီးခြေရောက်ကြည့်လိုက်တော့ဒီအုပ်စုတွေကြီးပဲအဲ့ဒါကြောင့်မလို့ဒီစကလုံးတွေပါနေနားလည်လားမသိသဘောပေါက်တယ်ဒီစကလုံးတွေပါနေတာအဲ့တော့တို့ကတမိုင်းကြောင့်လိုက်ကောက်တာပေါ့အီလက်ထရောနစ်ကိုတို့ကနည်းနည်းလေးခြေခြေမြင့်မြင့်ကလေးတတ်နိုင်သလောက်လိုက်လေ့လာကြည့်တယ်လေ့လာကြည့်တော့ဒိုင်ဆိုတဲ့စကလုံးကပါဆိုလ
RODE electrode အဲ့ဒီကနေပြီးတော့ ODE ဆိုတဲ့စကားလုံးကိုယူပလိုက်နားလည်လားမသိဘူးအဲ့ဒီနှစ်ခုပေါင်းလိုက်တဲ့အခါကျတော့ diode ဆိုတဲ့စကားလုံးဖြစ်သွားတယ်